တဖို့တွဲပေါက်လဲရတဲ့ငုံစီစီဖူးတန်ကချီဆိုသောကြပြလေးကတဖို့တွဲဤရာတီပန်းသည်ပေါက်နှင့်လဲဖြစ်ကြောင်းဖော်ညွှန်းနေသည်လဲဆိုသည်မှာလက်ပံကိုဆိုလိုခြင်းဖြစ်သည်လက်ပံသည်မှာလဲဝါခွန်းကိုရသည်ဖြင့်လက်ပံပင်ကိုလဲပင်ဟုခေါ်ခြင်းဖြစ်သည်လက်ပံပွင့်များသည်နီနီရဲရဲပွင့်ကြသည်လက်ပံပွင့်များလေထဲတွင်ဝိကာဝဲကာကြွေကြသည့်မြင်ကွင်းမှာအသက်ဝင်ပြီးပျော်စရာကောင်းသည်တဖို့ရွဲလာတွင်ပေါက်လဲပွင့်သည်ပေါက်သည်ပင်အောက်ပင်ွယ်ဟုနှစ်မျိုးရှိကြောင်းတဖို့ရွဲလာတွင်နှစ်မျိုးလုံးပွင့်ကြောင်းအပွင့်တို့သည်လိမ်မော်နှင့်ကြက်သွေးရောထသည့်မမာရဲရဲတောင်ဏီဝာနေကြောင်းဆရာကြီးမင်းသူွန်ကမိတ်ဆိုမှုသည်လဲနှင့်ပေါက်လဲတောက်သည့်မီးရောင်ပြောင်ပြောင်ကြီးကြီးပန်းတောင်ကြီးသို့ဝူ၍ရှင်အုံးညိုကဂါရာ60ပြို့တွင်ပေါက်လဲမြင်ကွင်းကိုတရုတ်ဖော်ထားသည်ပေါက်ပင်၌ကြက်တူ၍နားနေလျင်ပေါက်ပွင့်နှင့်ကြက်တူ၍နှုတ်သီးတို့သည်အနီရောင်ချင်းဖြစ်၍မခွဲခြားနိုင်ပေါက်ရွက်နှင့်ကြက်တူရွေး၏ကိုလုံးတို့သည်လည်းအစင်းရောင်ချင်းဖြစ်၍မခွဲခြားနိုင်ထို့အတူတိုင်းရေးပြည်ရေးလည်းခွဲခြားသည်ရန်မလွယ်ထို့သောဘုံကိုပြည်ထဲအရေးပေါက်နှင့်ကျေးဟုဆိုထုံးပြုကြသည်ပေါက်နှင့်ဆက်နွယ်ရာအကြောင်းတစ်ခုဖြစ်ပါသည်တဘို့တွဲဟူသောအမည်သည်ထန်းလုပ်ငန်းကိုအကြောင်းခံပြီးထန်းအလုပ်သမားတို့ထန်းရီခံရန်အချိန်တင့်ပြီဟုစော်ဩသည့်အနေဖြင့်တိုက်သောလေကိုထန်းစော်လေဟုခေါ်သည်တဘူရွဲလာတွင်ထန်းစော်လေတိုက်သောအခါထန်းတက်သမားတို့ထန်းပင်ပေါ်တက်၍ထန်းလက်ထန်းတို့ထန်းခိုင်တို့ကိုညှို့ကြလာအောင်ခြေဖြင့်နင်းရသည်ပြီးလျင်ထန်းလီကထန်းဤခံကြသည်ဤသို့နင်းသည်ကိုထန်းဤနင်းသည်ဟုခေါ်သည်ထန်းပုတ်များတွဲကြတော့လာဖြစ်၍ထန်းပုတ်တွဲဟုခေါ်ရမှတပုတ်တွဲဟုရွေလျောလာခြင်းဖြစ်သည်ပကံခေကြောက်စာများတွင်တပုတ်တွဲကိုတပုတ်ထွဲတပုတ်တွဲစသည်ဖြင့်ရေးသည်ထန်းဤခံပြီးနောက်ထန်းဤပေါင်းသောကျိုးချက်သောလကိုထန်းပေါင်းဟုခေါ်ရမှတပေါင်းဟုရွေလျောလာသည်ထန်းသည်ခုသောလကိုထန်းခုဟုခေါ်ရမှတခုဟုရွေလျောလာသည်တပုတ်တွဲတပေါင်းတခုဟုသောသုံးလအမည်များသည်ထန်းလုပ်ငန်းနှင့်ပတ်သက်နေကြောင်းတွေ့ရပါသည်တပုတ်တွဲလ၏ယာတိပွဲကိုမီးဖုံးပွဲဟုခေါ်ကြသည်အလွန်ချမ်းဧသောလဖြစ်၍ဖျားရှင်နှင့်တန်ဃာတော်တို့ကိုထင်းနှင့်မီအိုကင်းများလူသည့်မီးဖုံးပွဲကိုရာသီပွဲအဖြစ်ရှေးကကျင်းပလေရှိသည်ချမ်းဆိုသမစံမတူသည်တယံဘူးတော်မှမိမယ်ဖြူချွေလက်ကင်သည့်ရေဆက်တွင်အေးတဲ့ဒီလာဟုဥကျော်၏တဘို့ရွဲလဘွဲတေးထက်တွင်ရေးဖွဲ့ထားသည့်အတိုင်ဖျားရှင်ရွှေလက်ကင်သောလဟူ၍လည်းရည်ညွှန်းကြသည်မိမယ်ဖြူမိလင်းဖိုတွင်ဖျားရှင်ရွှေလက်ကင်ကအချမ်းတန်ကကာကွယ်ရသည့်အတိတ်ပဲဖြင့်နန့်သာထင်းများကိုမိရှို့ကပူဇော်လေးရှိကြသည်ယခုခေတ်တွင်တဘို့ရဲလာ၏ယာတိပွဲအဖြစ်ထမင်းဲပွဲကိုရည်ညွှန်းကြသည်ထမင်းဲသည်တဘို့ရဲလာနှင့်လိုက်ဖက်သောစားပွဲဖြစ်သည်တဘို့ရွဲလာတွင်ထမင်းဲပွဲများကိုပျော်ပျော်ပါပါကျင်းပသည့်အစဉ်အလာရှိသည်ဒဲကြီးများတွင်ကောင်းညင်းရေပဲစီစသည်ဖြင့်ထမင်းဲအတွက်လိုအပ်သောပစ္စည်းများကိုအချိုးကျထဲ့ကအားကောင်းမောင်းတန်ယောက်ျားကြီးများကကထောင်းကြိုက်ကြားကြားဖြင့်အာသွန်ခွန်ဆိုင်ရောက်မကြီးများဖြင့်မွေကထမင်းဲထိုးကြသည့်မြင်ကွင်းကိုရိုးရာထမင်းဲပွဲမြင်ကွင်းအဖြစ်တရုတ်ဖော်လေးရှိကြသည်ယနေ့ဆိုလင်းကြောင်းများယုံများအသင်းအဖွဲ့များကထမင်းထိုးပြိုင်ပွဲများတပြောတပားကျင်းပကထမင်းများကိုဖျားအားကတ်လူချင်း
အများပရိသတ်အားဝင်ငါခြင်းသုယသည့်အသင်များအားစုချင်းမြင့်ခြင်းစသည့်အခင်းချင်းများဖြင့်တဘို့ရဲလာ၏ယာသည်ပွဲတော်ကိုပုံဖော်လေးရှိကြသည်တဘို့ရဲလာသည်ကုံယာသည်ဖြစ်သည်ကုံသည်ပါဠိစကားကုံဘမှဆင်းသက်၍အိုးဟုအဓိပ္ပာယ်ရသည်နန္ဒာရေပြည့်အိုးကိုပခုံးထက်မှထမ်းနေသောလူလင်ပြိုရုပ်တရံ14လုံးပါကျယ်စုကိုအစွဲပြု၍ကုံညာတိဟုခေါ်ကြောင်းသိရပါသည်တဘောရဲလာသည်ဆန်းရှင်နက္ခတ်မှမာဂနက္ခတ်ဖြစ်သည်ထွန်တုံးတရံတဘောတရံအိမ်တရံဟု၍အမျိုးမျိုးဖော်ပြသည်ဝေယံတာစွာနန်းယုံလာနှင့်မာဂရွှေချိန်နဝင်းတာကြိမ်တော့တယ်ဟူ၍လူဥမင်းဤတဘို့ရွဲလာဘွဲ့လေးချိုးတွင်တွေ့ရပါသည်တဘို့ရွဲလာပြင်းနေသည်ဖျားရှင်ဩဝါဒပါတိမောက်ဒေသနာတော်ကိုဟောကြားတော်မူသောနေ့ဖြစ်သည်ဖျားရှင်သည်တပည့်ယဟန်များအတွေ့ဝိနည်းတိတ်ခါပုံများကိုမပြထမ်းမီဤဩဝါဒဒေသနာတော်ဖြင့်ပင်ယဟန်တော်များအားရင်ကြီးလိမ်မာတော်မူစေခဲ့ပါသည်ဘုဒ္ဓတော်ဥမင်းဤတဘို့ရွဲလာဘွဲ့လေးချိုးကြီးတွင်သုံးလူလုံးကေစောစိန်တီလဲချွေပါတိမုတ်ပြန်တန်းတော်ထုတ်လို့ဝိတုဒ္ဓဉဏ်ဖြဖြမှန်မိုးဆက်ဆံမမျတမယတွင်ပရမချိန်ကြော့ဆုံးတာကြိမ်တော်ပဟူ၍ဖွဲ့ထားသည်နှင့်အညီတဘို့ရွဲလာသည်လာထူးလက်မြတ်တဘာပင်ဖြစ်သည်တဘို့ရွဲလာတွင်တဘာဝပတ်ဝန်းကျင်သည်အေးမြသောစောင်းအငွေ့အသက်ဖြင့်နှစ်သက်ကြည်လင်ဖွယ်ဖြစ်သည်ဒီချိန်ခါမှာတမာသေးနုငှက်ကျေးဦးလို့ဆိုသည့်အတွက်တမာနုချိန်ကျေးဦးချိန်ဖြစ်သည်တမာလည်းသည်ကျေးလည်းကြီးချိန်တွင်ဇီးသည်များမဲ့ချွမ်းပေါက်ပြဲကြသည်ကိုလည်းစာဖွဲ့ကြသည်တမာလဲသည်ကျေးလဲကြီးလျက်ဇီးဝံပေါက်ပြဲတဘို့တွဲဝဲပေါက်လဲကင်းငုံယာတီကုံနှင့်ရယုံတာတောင်းဟူ၍မန်းလဲဆရာတော်ကရေးဖွဲ့ထားသည်တိတိရဥတုဟုအမှတ်သားပြုသောပြာသူတဘို့တွဲလာတို့တွင်လောကသည်အလွန်အေး၏စီနင်းနေ၏ရွှွန်နွန်၆၏ခွာညိုတရက်အစရှိသောပန်းတို့သည်ပွင့်ကုန်၏ဟူ၍ရောမင်းကြီးရေးသားခဲ့သည့်အတိုင်းအေးမြ၆တွေ့သောတဘာဝပတ်ဝန်းကျင်အထီးအတွေ့ကိုခံစားကြရပါသည်ပတ်ဝန်းကျင်ကိုကြည့်လိုက်လျင်ပေါက်ပွင့်လက်ပံပွင့်တို့၏အယောင်ဖြင့်စူးစူးရဲရဲရှိသောမြင်ကွင်းကိုမြင်ရသည်ပြာသူတဘို့တွဲခင်ကြီးလူထွက်ပွဲဟုဆိုရိုးပြုသည့်အတိုင်းယဟန်များပင်လူထွက်ခြင်းစိတ်ပေါ်ရလောက်အောင်အချမ်းတန်ခံစားရသောအချိန်ကာလဖြစ်သည်တဘို့တွဲနှွေး၍ခွာခြင်းတန်မိုးကျွင်းဟုဆိုသည့်အတိုင်းမိုးကျွင်းမိုးကြံကလေးများရွာတတ်ပါသည်သည်တောထဲတောင်ထဲတွင်ကျင်းငယ်များမောင်မယ်တွဲကာပျော်ဝဲဆင်နေကြသည်ကိုမြင်နေကြားနေရစေပင်ဆောင်းနှောင်းကာလရောက်ပြီဖြစ်၍ပရိပုကလေးများလည်းပေါ်စပြုနေပါပြီ။ရောရွယ်ကလေးများလည်းဝါစပြုပါပြီ။ဖော်မစုံသူတို့အဖို့လွမ်းခွဲရာသီဖြစ်ပါကြောင်းတကူရဲခြုံ၍မလုံနိုင်မနှွေးနိုင်သောအဖြစ်ကိုလည်းစာဖွဲ့ကြပါသည်။နှင်းစို့ဆိုရွှဲတဘို့ရွယ်ဆိုသည့်အတိုင်းစီးနှင်း၏အထီးအတွေ့ကိုလည်းဆိုရိုးပြုကြပါသေးသည်။သို့သောနှင်းအဆိုဓာတ်ထက်အေးဓာတ်ကိုပို၍ခံစားကြရပါသည်နေလဲချမ်းမြလလဲနှင်းရီပြည်ပြည်မထွန်းသောနောက်ခံတွင်စူပန်းလဲပေါက်ဝင်းဝင်းတောက်နေသောမြင်ကွင်းကတဘို့ရဲလာတွင်တဘာဝပကြီကားတစ်ချက်ပင်ဖြစ်ပါတော့သည်ဟုတ်ကဲ့ပါအခုဖတ်ရှုဝေမျပေးခဲ့တာကတော့ဆရာကြီးမောင်ခင်မင်းတနုဖြူရေးသားပြုစုတဲ့ဆန္ဒလာရာသီစာအုပ်ထဲမှာထုံထုပ်က
စာတင်သားမှတ်စုကဖတ်ရှုဝေမျှပေးကြတာဖြစ်ပါတယ်။နားဆင်သူအားလုံးစာပေဘုဟုတ္တရာတွေရရှိကြပါစေ။ကိုယ်စိတ်နှဖျားဘေးရန်ကင်းကွာ၊ကျန်းမာချမ်းသာပြီးကောင်းကျိုးလိုရာဆန္ဒတွေလည်းပြည့်ဝကြပါစေ။ချစ်သောအမိမြန်မာနိုင်ငံတော်ကြီးလည်းအမြန်ဆုံးသာယာငြိမ်းချမ်းနိုင်ပါစေ။